is DJ Aung Remix Productions. This is Chinchin Du. Base is bound to come out. You could not see the other boss. I got it. They are united. Hey, man, you know. The goji, you are. Sweet on me, I get one. Go dance or did not have a chance of boss. I bet you are. Come out. ကျွန်တော်တို့ရဲ့ဆက်စော်ပေါက်ဆက်ရောက်ရှိလာတဲ့ချိန်မှစလို့ကျက်ဒီမင်္ဂလာပေါင်းခါညောင်းကစီးပွားလက်လာပါများဒီရေလာခဲ့သူတိုးတက်ကြပါစီခင်ဗျာ ကျွန်တော်တို့ရဲ့ထက်စော်ဘောက်ဆက်ကိုဆက်သွယ်ငှားရဲ့လိုပါကဖုန်းနံပါတ်3996 44 464 96နိုင်ပါတယ်ခင်ဗျာ